ဒီနေ့ဧဝံဂေလိကျမ်းစာတော်မြတ်မှာယေရှုဖျားရှင်ခြေလက်တည်သူကိုပျောက်ကင်းစေတော်မူတဲ့အကြောင်းကြားသိကြရပါတယ်။လေဖြတ်နေတဲ့သူတယောက်ကိုအိယာပေါ်တင်ပြီးယေရှုဖျားရှင်ထံခေါ်ဆောင်လာဖို့ကြိုးစားကြတယ်။ဒါပေမဲ့လူအစုဝေးများလာတာကြောင့်ကိုတော်ရှင်ရှိနေတဲ့အိမ်ထဲမဝင်နိုင်ကြဘူး။သူတို့လည်းအိမ်အမိုးပေါ်တဲအမိုးကိုဖောက်ပြီးကိုတော်ရှင်ရှိတော်သို့လူနာကိုရှော့ချကြတယ်။ကိုယ်တော်ကအချင်းလူတင်ဤအပြစ်များအခွင့်လွတ်ခြင်းခံရလေပြီလို့မိန့်တော်မူကကုသပေးခဲ့ပါတယ်။အပြစ်အခွင့်ချမ်းသာရဖို့ချင်းကပ်တဲ့နေရာမှာမိမိကမတက်နိုင်တဲ့အခါအခြားသူများရဲ့အကူအညီကိုရယူရပါတယ်။ယေရှုဖျားရှင်ရဲ့တကိုးတော်ကိုလည်းယုံကြည်ရတယ်။ကိုတော်ရှင်နာရောက်ဖို့ကိုတော်ရှင်ရဲ့ခွင့်လွတ်ခြင်းခံရဖို့ကြိုးစားရတယ်၊စွဲရှိရတယ်၊ရှာဖွေရတယ်။အပြစ်မှခွင့်လွတ်နိုင်တဲ့အာဏာသည်ဘုရားသခင်၌သာရှိတော်မူတယ်။ယေရှုဘုရားရှင်သည်သူ၌ရှိတော်မူသောအခွင့်အာဏာကိုပေါ်ပြခြင်းဖြင့်သူသည်ဘုရားသခင်၏သားတော်ဖြစ်တယ်ဆိုတာပေါ်ပြနေတယ်။လူသားသည်ကမ္ဘာပေါ်တွင်အပြစ်များကိုဖြေလွတ်ပိုင်ကြောင်းကိုသင်တို့သိမြင်စေမည်လို့ယေရှုကိုယ်တော်မိန်တော်မူပါれယေရှုဖျားရှင်၌ရှိတော်မူသောတကိုးတော်ကလေဖြတ်သူကိုအပြစ်အခွင့်ချမ်းသာရစေခဲ့တယ်ကယ်တင်ခဲ့တယ်ကုသပေးခဲ့တယ်ဒီတကိုးတော်ကြောင့်လေဖြတ်၍ပြန်ကောင်းလာသူကဘုရားသခင်ကိုချီးမွမ်းတယ်လူအပေါင်းတို့ကလည်းအလွန်အံ့ဩကြလျက်ဤယနေ့၌ငါတို့သည်ထူးဆန်းအံ့ဖွယ်သောအရာများကိုတွေ့မြင်ကြရပြီလို့ဘုရားသခင်ဤဘုံကုန်းတော်ကိုချီးမွမ်းကြပါれ။သင်တို့အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ။